ဒီအဲ့ဆိုရင်ကျွန်တော်နောက်ထပ် 23 ပုံမြောက် 2D exercise ကိုသွားပါမယ်ဒီပုံလေးပေါ့နော်အဲဒီပုံကအရင်ဆုံးကျွန်တော်ဘာနေစာဆိုရမလဲဆိုတော့ diameter 160ရှိတယ် header line ဖြစ်နေတဲ့စာကဲကြီးပေါ့နော်အဲ့ကောင်ကြီးကနေစာဆွဲလိုက်မယ်အဲ့ဒီပုံမှာဘာတွေရှိလဲဆိုရင်စာကဲသေးသေးလေးတွေရှိအောင်နော်ဒီကောင်လေး diameter 20ရှိတဲ့စာကဲအလုံး20ရှိအဲ့တော့အရင်ဆုံး diameter 160ပလန်ကြောင်းစာကဲကိုအရင်ဆွဲလိုက်မယ်ဒီခါကျတော့ circular pattern ပတ်ဖို့ပေါ့နော်circular pattern ပါပဲ solid work find new ခေါ်လိုက်မယ် control n နဲ့ပြီးရင် path file ကိုနှိပ်ပြီး okay နှိပ်ပြီးမယ် okay front plane sketch ဝင်မယ်ပြီးရင် circle အကြီးဆွဲလိုက်မယ် for construction တကားလေးပြီးခဲ့မယ် header line ဆိုတာလေအဲဒီကောင်က diameter 160 smart dimension 160 under ပြန် imagine နေ Okay အဲ့ဒီပုံမှာမှကျွန်တော်စကဲအသေးလေးတလုံးထပ်ဆွဲလိုက်မယ် diameter ဘယ်လောက်ရှိမလဲဆိုရင်စကဲ diameter 20ပေါ့နော် smart dimension စကဲ diameter 20 under Okay အဲ့ကောင်12လုံးပေါ့အားလုံး12လုံးအရေအတွက်12ခု circular pattern ပတ်မှာအဲ့ linear sketch pattern အပြင်မှာ circular sketch pattern command ရှိတယ်ပထမဆုံးဒီ parameter တွေကိုချပြီးတော့ဘာလုပ်မလဲဆိုရင် center point ကိုပလန်ကြောင်းရဲ့အလဲကောင်တက်တဲ့ center point ကိုယူပေးရမယ်။ပြီးတော့ရင်တပတ်ပတ်မယ်ဆိုရင်360 360 degree ပြရမယ်။တစ်ခုနဲ့တစ်ခုခြား spacing တွေ equal ဖြစ်နေရမယ်။ပြီးဒီမှာ square under ပေါ့နော်အရင်အတွက်အဲပြီးတော့ antitude pattern ဆိုတာလည်း clear တစ်ချက်ထောက်ပြီးရင် circle ရွှေနှိပ်နေလိုက်ပြီးရင်အမှန်ကျနေ။ Okay အဲဒါဆိုရင်ကျွန်တော် circular pattern ပတ်ရှင်တဲ့ဟာရပါတယ်။နောက်တစ်ခုကဒီမှာပေါ့နော်အပြင်ဘက်မှာ circle အကြီးရှိတယ်ဒီကောင်ကြီး။ဒီ header line ဖြစ်နေတဲ့စာကိပေါ့နော်အဲ့ကောင်ကဘယ်လောက်ရှိမလဲဆို radius 20 diameter 40ဖြစ်မှာအဲ့တော့ဒီလောက်မှာချလိုက် diameter smart dimension 40 under ပြီးတော့ရင်အဲ့ဒီကောင်ကိုဘာလုပ်မလဲဆိုရင်ဒီကောင်လည်း circular sketch pattern ပတ်လိုက်မယ်နော်တပတ်ပြည့်အောင်ဒီ center point မှာချမယ် equal spacing 360 degreeကျွဲအန်တာအန်တီတီတူပတ်တံမှာဒီစာကဲအမှန်ချင်းနေမယ်โอเคအဲ့ဒါတွေရပြီဆိုရင်ဘာလုပ်မလဲဆိုဒီမှာပေါ့နော်ဒီအဝိုင်လေးတွေအဝိုင်လေးတွေရှိရအဲ့အဝိုင်လေးတွေကဘယ်လောက်ဖြစ်မလဲဆို radius 30အပြင်30အတွင်30ဆိုတော့ 3.s နဲ့တောင်းမယ်ဒီနေရာနဲ့ဒီနေရာတကားနည်းနည်းချက်ပြီးလာနော်စွန်းချက်ပြီးပြီးသွားရင် 3.s တကားတောင်းမယ်ဒီနေရာနဲ့ဒီနေရာတကားပြင် direction ပြမယ်အဲဒီကောင်လေးကို circle control slot ဒီ arc ကို control slot ပြီးသွားရင် tangent relation လောက်ပြမယ်အမှန်ချင်းနေမယ်အဲ့တော့နောက်တစ်ဆင့်ဒီနေရာပေါ့နော် arc ကို control slot circle ကို control slot ပြီးရင် equal relation oh sorry tangent relation ပြမယ် tangent relation ပြီးရင်ဒီ arc ကို slot ဒီ arc circle ကို slot ပြီးရင်tangent relation အမှန်ချက်ဒီ circle နဲ့ဒီ arc နဲ့ကို slot ပြီး tangent relation okay အဲ့ဒါပြီးသွားရင် radius 30 radius 30အဲ့တော့ဒီနှစ်ခုကို equal relation လုပ်ပေးမှာနော် radius 30အတူတူပေါ့လို့ equal relation လုပ်ပေးလိုက်မယ် okay အဲ့ဒါပြီးသွားရင် smart dimension နဲ့တစ်ခုတည်းကိုပဲ dimension တက်လို့ရတယ်ဘာလို့ဆိုတော့ equal relation လုပ်ထားလို့ပါတီရတာโอเคအဲ့ဆိုရရပေါ့နော်ဒါပြီးတော့ကျွန်တော်တို့လိုချင်တဲ့ဒီအဝိုင်းနှစ်ခုကို circular sketch pattern နဲ့ပြန်ပတ်မယ်အဲ circular sketch pattern ရွေးမယ်ဒီထဲဝင်ပြီးတော့ center point ရွေးမယ်ပြီးရင်360 degree equal spacing ပြီးရင်center ကိုပေါ့နော် antitude pattern မှာဒီ arc ရယ်ဒီ arc ရယ်โอเคပြီးရင်မှန်ချက်ထန်နေမယ်အဲ့တော့ဟိုပို့နေတာတွေကျွန်တော်မပါလို့လဲဆို train နဲ့ live ဖြတ်လိုက်ပါနော် train command ကိုတုံးပြီးတော့ power train method နဲ့တောက်လျှောက်ပေါ့နော်ဒီတောက်လျှောက်အဲ့နည်းနည်းတော့တခြားမဆိုင်တာတွေပါမဖြတ်မိအောင်နည်းနည်းတော့ထိန်းရအောင်ပေါ့နော်အဲ့တော့ဒီအတွင်းပိုင်းပြီးသွားပြီအပြင်ဘက်ချမ်းနေတယ်အဲ့လိုအဲ့ဆိုရင်ပါလိုက် control set ပြန်ယူ train command ပြန်ယူ power train method နဲ့ပဲချလိုက်မယ်
အဲ့ဆိုရင် train အားလုံးဖြတ်ပြီးသွားပြီဆိုတော့ဒီမှာစာကြေးတွေပြတ်သွားပြီပေါ့နော်အဲ့ဒါ control z ပြန်နှိပ်ပြီးပြန်လုပ်ရှင်လို့မလုပ်ရှင်ဘာလုပ်လို့ရလဲဆိုရင် external လုပ်မရတော့နော် 3 point as နဲ့ပြန်ဆိုရင် save လိုက်ဒီ point မှာချဒီ point မှာချပြီးရင် direction ပြတ်ပြပြင်ဒီကောင်းrelation လုပ်ပေးလိုက် equal relation လုပ် okay ပြန်ထုံးစံနိုင်မယ်3 point as နဲ့ equal relation လုပ်ပေးလိုက်ဒီနေ့ကို okay အဲ့ဒီနေ့လည်းသွားလို့ရတယ် okay အဲ့ဆိုရင်ဒီပုံတော့ပြီးပြီပေါ့နော် 2D exercise number 23 23လို့ပြောဒီပုံမှာကအဓိကပါပြောချင်တာလဲဆိုရင် circular pattern ပတ်ပုံပတ်နည်းရဲ့ 3 point as တွေကို circular pattern ပတ်ထားတဲ့စာကိန်းတွေနဲ့ဒီ tangent ထိနေ tangent relation လုံးนี่အဓိကပြောထားတာပါเนาะအဲ့တော့ဟုတ်ပါပြီအဲ့တော့ဟို control s နဲ့ file save မယ်ပါเนาะ file save မယ်ဆိုရင် control s နဲ့ပဲ file name ပေးမယ် file type ရွေးပြီးရင် save